ရင်းရင်းချမ်းချမ်းနဲ့နေကျင်နေဆိုတော့ပထမဦးဆုံးအဖြစ်ဘာကိုပြောလာလဲဆိုတော့စိုးရိမ်ကြုံကြမ်းကြောင်ကြမ်းမှုကလူကင်းရတယ်ဘာလာပြောဟောမဟုတ်ဘူးချေချေဘာလေဒီမှာကချင်ပြည်နယ်မှာကြားကြားနေပြီးတော့ပြည်သူတွေနဲ့တွေ့ဆုံပြီးတော့ပြည်သူတွေကအများကြီးနဲ့မဟုတ်ဘူးအများကြီးကိုတွေ့ရတာလေကျမဝန်တာပါတယ်ဒီနိုင်ငံမှာရှိတဲ့ချမ်းသာကြွယ်ဝမှုပန်သမားဟာကျမတို့နိုင်ငံသူနိုင်ငံသားအားလုံးနဲ့ဆိုင်တယ်ဒီဒီချမ်းသာကြွယ်ဝမှုတွေကိုကျမတို့ကနေပြီးတော့မျက်မျက်တတဝေယူဖို့ဟာဒါဟာအရေးကြီးတာပဲဘယ်သူကဘယ်သူ့ကိုပေးတာရဲ့မဟုတ်ပါဘူးထိခိုင်းအောင်လုပ်ဖို့အတွက်ဒီကနေပဲကျမတို့စကြင်ပါတယ်ဒီကနေပဲစကြင်တယ်ဆိုတော့အခုဒီရောက်လာတဲ့ဒီမှာရှိနေတဲ့ဤသူတွေရဲ့စိတ်ဓာတ်တွေကနေပြီးတော့စကြင်ပါတယ်ကိုလုပ်ချင်တဲ့အလုပ်တစ်ခုဆိုတော့တနေရာကနေစအောင်နော်အပင်ကြီးတစ်ပင်ဖြစ်လာဖို့အရှိလေးရနေစအောင်ကျမတို့အားလုံးအတွက်စိတ်မချမ်းမြေ့စရာလည်းဖြစ်တယ်အမှပြောရမယ်ဆိုရင်ကဘာအလယ်မှာရှက်စရာလည်းဖြစ်တယ်ကိုယ်ချင်းချင်းတိုက်နေတယ်ခိုက်နေတယ်ဆိုတော့ဘာမှဂုဏ်ယူစရာအကြောင်းမဟုတ်ဘူးဒါအင်တာမရှက်စရာကောင်းတဲ့ကြာ